OnePlus ကကျွန်တော်မြန်မာနိုင်ငံကို official တွင်းတဲ့ဖုန်းတွေတဲကဒီ mirror phone တလုံးပေါ့နော်ဒါပေမဲ့သူ့ရဲ့ဈေးကအရင်သက်သာတဲ့ဖုန်းတော့မဟုတ်ဘူးသူ့ရဲ့ဈေးတော့6,300-9,000 6,000 ကျော်ပဲထားပါတော့ဆိုတော့ဒီကောင်လေးကအရင် review လုပ်စရာများများဆဆမရှိသလိုတုံးရတာလည်းရိုးရိုးရှင်းရှင်းပဲအဲသူ့မှာပါလာတဲ့ဒီ specification တွေအစားဘယ်ဟာတော့အရင်ကောင်းပါရဲ့ဘယ်ဟာတော့အားမရပါဘူးအဆင်မပြေပါဘူးဆိုပြီးတော့ပြောစရာလည်းမရှိတဲ့ဖုန်းတလုံးကိုကျွန်တော်ဒီနေ့ review လုပ်ပေးသွားမှာပါဆိုတော့ကျွန်တော် review လုပ်ပေးမယ့် phone က OnePlus ရဲ့ဒီ Nord CE ပေါ့နော် OnePlus CE Nord 2 OnePlus Nord 2 CE အရင်နာမည်ပေါ်ခတ်တဲ့ကောင်ဆိုတော့ကျွန်တော်ဒီကောင်ကို display ပိုင်းအစားပြောမယ်ဆိုရင် 6.3 လေးလက်မှာအဲ 4-3 လက်မှာပေါ့နော်အတိအကျပြောမယ်ဆိုရင်ဒါအောင်မှာ AMOLED display အဲအောင်မှာ 90Hz နဲ့ HDR 10+ support လုပ်ပေးထားတယ်ဒါပေမဲ့ display ကအရန်ဆိုပြီးတောက်ပြီးဤနေရာထဲသူကပုံမှန် neutral sign နဲ့ပတ်ကိုသွားထားတယ်ဗျာသူ့ရဲ့ display setting ထဲမှာဒီ gender နဲ့ vivid ဆိုပြီးတော့2မျိုးရှိတယ်အဲ gender သုံးမယ်ဆိုရင်ကျွန်တော်ဒါ sRGB ကိုမှန်တဲ့ပတ်ကိုပို့သွားထားတယ်ဆိုတော့ color လေးကအဲ့တော်တော်လေးကိုပို့ဖြော်တယ်အဲကျွန်တော် vivid တုံးမယ်ဆိုရင်တော့တရား P3 ဘက်ကိုသွားထားတယ်ပေါ့နော် P3 mode ကိုရောက်သွားတယ်အဲ့ဆိုရင် color လေးကတော့နည်းနည်းလေးပို့ဆိုသွားတယ်နောက်ပြီးသူ့ရဲ့ display setting ထဲမှာသဘောကျဖို့ကောင်းတာကျွန်တော်ဒီ SDR နေပြီးတော့ HDR ကိုပြောင်းပေးနိုင်တယ် video enhancement ပါလာတယ်ကိုယ်တိုင်ကကျွန်တော်ဒီ SDR video ကိုဆန်းပြီးတော့ဒီခေတ်ထဲမှာထည့်ပြီးတော့ကြည့်ကြည့်တာကတော့အရင်တည်းတာမျိုးတော့မဟုတ်ဘူးတိုးတော်လည်းအလုံးဖြစ်တယ်ပေါ့နော်နောက်ပြီးဒီ HDR 10+ ကို support လုပ်ပေးထားတဲ့အတွက် Netflix ကဗီဒီယိုလည်း HDR 7.5 ဖြစ်ပြီးသားအဲသူ့ဈေးနဲ့ဒီ display နဲ့ပြောမယ်ဆိုရင်တော့ကြာအားနည်းရလည်းမဟုတ်ဘူးအားတရလည်းမဟုတ်ဘူးနောက်ပြီးဒီ 90Hz ပါလည်းသုံးလို့အဆင်ပြေနေတယ်ဆိုတော့ဘလို့ပဲပြောဒီကောင်ရဲ့ display လေးကမဆိုးတော့မဆိုးဘူးပေါ့နော်ဒါပေမဲ့ကျွန်တော်သဘောကျတဲ့တစ်ချက်လေးရောရှိရဲဒီဈေးတန်းဝန်းကျင်မှာတခြားဒီလိုမျိုး display တုံးထားပြီးတော့ side mounted fingerprint တုံးထားတဲ့ဖုန်းတွေများတယ်ဒီကောင်ကအဲ့လိုမျိုး side mounted fingerprint မတုံးဘဲနဲ့ under display တုံးပြလိုက်တာအဲ့တော့ကျွန်တော် personally တော်တော်လေးသဘောကျတယ်ပေါ့နော်နောက်တစ်ချက်ကကျွန်တော် design ဘိုင်း design ဘိုင်းကတောင်းတဲ့ရောက်အကြိုက်ချင်းတူမှာမဟုတ်ဘူးအဲ့တော့ကျွန်တော်ဒီ personally ကတော့ဒီ 20:9 သွားထားတဲ့ဖုန်းတစ်လုံးနောက်ပြီးဒီ 6.3 လက်မအရွယ်ဖုန်းတစ်လုံးဖြစ်နေတာကဒီလိုမျိုး100ကောင်းကောင်းကင်လို့ရတဲ့ဟာကိုကျွန်တော်သဘောကျတယ်အဲဒီလိုမျိုး100ကောင်းကောင်းကင်လို့ရတယ်ဆိုတာဒီ bevel frame တွေကိုလုံးပေးထားရတယ်လဲဆိုင်းလိုက်မယ်ကောင်းကင်ကတော်တော်လေးတက်တောင့်တသာဖြစ်တယ် display ကကပ်တော့မဟုတ်ဘူး flat ပဲအဲသဘောအကျဆုံးကတော့သူ့ရဲ့အလေးချိန်နဲ့ size ပေါ့နော် 183g 7.8mm ဆိုတော့ဖုန်းကိုကျွန်တော်ကင်ရတာတော်တော်လေး comfort ဖြစ်စေတယ်အဲ့တစ်ချက်က personal preference ပေါ့နော်ဒါတော်တော်လေးသဘောကျတယ်နောက်ဘက် camera layout ကတော့ဒါ camera ကနေတည်တဲ့ဒီ body ကနေတည်တဲ့ခွဲထုတ်ထားမျိုးမဟုတ်ဘဲနဲ့ body ကနေဖုံးကျွတ်ဖြစ်ထားတဲ့ပုံစံလေးကိုသွားထားတယ်အဲ camera layout တွေကတော့ unit တော့ဖြစ်တယ်ပေါ့နော်ဒါပေမဲ့ကျွန်တော်ဒီအရောင်ကိုအသိမကျအဲ့လိုလားမသိဘူးဒီရောင်ကလက်ရလဲထင်တယ်အဲဒီရောင်ကြောက်ဒီ camera layout ကလည်းပိုကြီးသွားတယ်ဆိုတော့ခံစားချက်ကိုရတယ်ပေါ့နော်နောက်ပြီးတော့ဒီကောင်ရဲ့ခလုတ်တွေက200နည်းနည်းလေးမာတယ်ဆိုတော့ခံစားချက်လည်းရတယ်အဲဘာပဲပြောကျွန်တော်တို့မေ့ချင်အောင်မဆောင်မနဲ့ဒီ headphone jack လေးကို 7.8mm မှာထည့်ပစ်လိုက်တဲ့တစ်ချက်ကတော့တော်တော်လေးကျေးဇူးတင်တယ်ဒါ appreciate လည်းဖြစ်တယ်ပေါ့နော်အဲ့တော့ကျွန်တော်ဒီ phone ရဲ့အရှိတ်အဟုန်ကြည့်လိုက်မယ်ဆိုရင်သူ့ရဲ့ချင်းကြီးဘဇယ်တွေကတာမန်ထက်တော့နည်းနည်းလေးပိုထူတယ်6သိန်းခွဲဝန်းကျင် phone တစ်လုံးအနေနဲ့တွေ့ရမယ်ဆိုတာထူရဲလို့လည်းပြောလို့ရရပေါ့နော် pan show ကတော့ဒီနေရာမှာတော်တော်လေးသေးပါတယ်ဆိုတော့ display ဘက်မှာကဒီ pan show ကအနောက်ရှက်တော်တော်လေးမပေးနိုင်တော့ဘူးပေါ့နော် overall design ဘိုင်းကိုကျွန်တော်အရင်အကြိုက်ကြီးရောမဟုတ်ဘူးဒီကောင်ရဲ့ design ကကျွန်တော် personal favorite ထဲမှာတော့မပါဘူးတော်တော်ကိုင်ရတဲ့ hand feeling ပေါ့နော်ဒါပါနေတာပေါ့နေရတယ်နောက်ပြီးတော့ဒီ big quality လေးတွေကတော့တော်တော်လေး strong ဖြစ်တယ်လို့ကျွန်တော်အနေနဲ့ပြင်တယ်နောက်ဒီကောင်ကကင်မရာဘိုင်းမှာသူ main sensor က 64 megapixel နောက်ပြီး 8 meg ultra wide နဲ့ 2 meg macro ဒီကင်မရာသုံးလုံး setup ကကျွန်တော် personally ပြောရမှာဆိုတာအတော်ပဲဗျာ 2 meg depth မပါပေမဲ့ဒီကောင်ရဲ့ portrait တော်တော်များများက 2 meg depth ပါတဲ့ဖုန်းလေးတောင်အလုပ်ဖြစ်တာကိုကျွန်တော်သွားသတိထားမိရေပေါ့နော်ဆိုတော့ daylight တွေမှာဒီကောင်ရဲ့ကင်မရာဘာမှပြောစရာမလိုဘူးဒီဈေးတန်းဝန်းကျင်မှာကျွန်တော်ကင်မရာကောင်းတဲ့ဖုန်းတစ်လုံးကိုရွေးပြပါဆိုရင်ဒီကောင်ကိုထည့်ပြီးတော့ပြောပြလို့ရတဲ့ level မှာရှိရေပေါ့နော်ပွားရရှုတော်တော်များများအတွက်ဒီကောင်ဒီ days လေးကြံတယ် color production လည်းတော်တော်လေးကောင်းတယ်ဒါပေမဲ့လိုလိုက်လိုမျိုးကြရင်တော့အရင်ကြီးအကောင်းကြီးမဟုတ်ဘူးအစကသူ့ကိုပဲကျွန်တော်ရှင်ပြီးတော့ဒီ night ပေါ့နော်ညဘက်မှာကျွန်တော်စမ်းကြည့်တယ်စမ်းကြည့်တော့အော်မဆိုးဘူးပဲလို့ကျွန်တော်တွက်ထားလိုက်တယ်ဒါပေမဲ့ကျွန်တော်နောက်ထပ် review လုပ်ပေးမယ် OnePlus Nord 2မှာကြတော့ဒီကောင်ထက်အများကြီးပိုကောင်းနေရယ်ဆိုတော့ဒီကောင်ရဲ့လိုလိုက် quality ကိုကျွန်တော်
ဘယ်လိုပြောရမလဲအရင်သဘောကြိုက်မဖြစ်သွားတော့ဘူးပေါ့နော်ဟိုကောင်ကတော့ဈေးလေးပူကြည့်တာ哦ဒါပေမဲ့ဒီဈေးဝန်းကျင်မှာဒီ low light photography ကို noise တော်တော်လေး handle လုပ်ပေးနိုင်တာတခြားဒီဈေးတန်းဖုန်းတွေထဲမှာရှင်းမယ်ဆိုရင်တော့မစိုးဘူးလို့ပဲကျွန်တော်ထပ်ပြီးတော့ပြောရမှာပဲ ultra wide ကတော့ details နဲ့ dynamic range ကြီးတိတ်အားမရဘူးကျွန်တော်ပုံမှန်လို့ပဲပြောလို့ရတယ်နောက်တစ်ချက်ကသူ့ကိုရိုက်တော့မယ်ဆိုရင်ဒါ ultra wide ကို lighting ကိုတော်တော်လေး use ရတယ်အဲ့လိုမှမဟုတ်ရင်ကျွန်တော်ရိုက်လိုက်တဲ့ပုံတွေက details ကြီးပျောက်သွားရောအဲ့နောက်ပြီး 2mm macro ကတော့ပုံမှန်ပဲပေါ့နော်ကျွန်တော်ဒါအရင်မဖြစ်မနေဟိုအမြဲလိုလိုထည့်သုံးဖြစ်တဲ့ကင်မရာမဟုတ်သလိုအရင်ကောင်းတဲ့ကင်မရာတလုံးလည်းမဟုတ်ဘူးဒါပေမဲ့ဒီ 2mm macro နဲ့ပတ်သက်ပြီးတော့ဟိုတလောကဒီ F21 Pro မှာလောက်လာသလိုမျိုးအဲလုံပေးနိုင်မယ်ဆိုရင်တော့ဒါအတိုင်းထက်လုံပိုကောင်းတော့မယ်လို့ပြောလို့ရတယ်ပေါ့နော်ဆိုတော့ဒီကောင်းရဲ့ video recording က 4K ဒီရမယ်1080p stabilization ရမယ် EIS ပါတော့ကျွန်တော် 4K ဒီရိုက်တယ်ဆိုရင်လည်းဒါအရင်ရော stabilization မငြိမ်တာပါညာတော့မဖြစ်ဘူးပေါ့နော်ပြီးတော့ခုနောက်ပိုင်းတော်တော်များများသဘောကျလာတဲ့ဒီ dual view ပါညာလည်းပါတယ်ဆိုတော့ feature zone လို့ပဲပြောရမှာပဲအဲဒီကောင်းတဲ့ vlog ပါညာရိုက်လို့ရလားဆိုရင်တော့လည်းကျွန်တော် personally ပြောမှာဆိုရင်ရိုက်လို့ရတယ်လို့ပြောလို့ရတယ်အဲ့တော့ဒီဖုန်းမှာကျွန်တော်အရေးကြီးတဲ့အပိုင်းကိုပြောဖို့ရောက်လာပြီဆိုတော့ဒီကောင်မှာသုံးပေးထားတာက Dimensity 900 6 nanometer chip ပြောမယ်ဆိုရင်ဒါ Dimensity chip တွေက800အဲအထက်ဖုန်းတွေမှာတော်တော်လေးမိုက်တယ်လို့ပြောလို့ရရပါတော့အဲဒီကောင်က clock speed ကို 2.4 GHz high performance core တွေမှာဆွဲတင်ပေးထားတယ်နောက်ပြီး efficient core စီဆိုရင်လည်းသူက 2 GHz ကိုသုံးပေးထားတယ်ဆိုတော့ဒီကောင်က performance ကပြောမယ်ဆိုတော့တော်တော်ကြီးကိုမိုက်တယ်ဒါပေမဲ့ခတ်တာကကျွန်တော်တို့ Dimensity chip တွေက Snapdragon ဒီကွက်ကွန်း chip တွေတဲ့ဆိုင်ဥပမာ Dimensity တွေပြောတဲ့ဆိုင် MediaTek ရဲ့ chip တွေကဒီကွက်ကွန်းရဲ့ chip တွေတဲ့ဆိုင်ကျွန်တော်တို့ developer တွေရဲ့အဖက်လို့ GPU site ခံရတာပို့ပြီးအားနေတယ်ပေါ့နော်အဆိုလိုချင်တာကဒီ chip တွေအစ်စ်တူတူထွက်လာပြီဆိုရင်ဒါကွက်ကွန်း chip တွေဆိုရင်ကျွန်တော် gain ကို optimize အမြဲအောင်လုပ်ပေးရဲ MediaTek ရဲ့ chip တွေကြတော့နည်းနည်းလေးနောက်ကျမှရတယ်ပေါ့နော်ဆိုတော့အဲ့တစ်ချက်ကကျွန်တော်ကတော့တိတ်တဘောမကြဘူးတဘောမကြဆိုတော့ chip ကိုတဘောမကြမှာ developer တွေကဒီလိုမျိုး chip တွေကို level တူတူမထုတ်ပေးနိုင်တော့ကျွန်တော်အားမရပါဘူးเนาะအဲ့လိုဖြစ်နေတဲ့အခါကျတော့ဒီကောင်ရဲ့ performance တွေကကျတော့တော်တော်ကြီးကိုကောင်းတယ်ဒါပေမဲ့ in game မှာကျတော့ကျွန်တော်တို့သူ chip ကတုံးနိုင်တဲ့ performance ကအဲတကယ်ကျွန်တော်တုံးနေရတဲ့ actual ဒီ in game နဲ့ performance ကပို့ပြီးတော့အားနဲ့နေတတ်တယ်ကိုဒီကောင်ကိုတုံးပြီးမေးလောက်ရှိတဲ့အချိန်ကျမှကိုရဲ့ phone ကထပြီးတော့ဒီ optimization ညာပြီးတော့ in game မှာအရင်တော့ HD ပဲရနေဆိုရင် HD ကတက်ရတာမျိုးပေါ့နော်အဲ့လိုဟာမျိုးလေးရှိတတ်တယ်ဆိုတော့ဒီကောင်ရဲ့ raw performance ကိုကျွန်တော်သိဖို့အတွက် given strike ကိုကျွန်တော်တိုင်းပေးထားပါတယ်ဆိုတော့ single ghost မှာဒီကောင်က920 multi ghost မှာ1989ဆိုတာအပပတော်တော်ကြီးကိုများတဲ့အမှတ်လို့အောင်ပြောလို့ရတယ်ဆိုတော့ကျွန်တော် gaming test စီမှာတော့ခုနကျွန်တော်ပြောလို့မျိုးပဲ raw performance ကမတရားကောင်းသွားပြီ gaming test မှာဘယ်လိုနေလဲဆိုတော့ mobile legend ကိုဒီကောင်က graphic height နဲ့frame rate ကိုsuper ထိရရဆိုတာ mobile legend မှာ optimize ဖြစ်သွားပြီပေါ့နော်နောက် PUBG မှာဆိုရင်သူအမြင့်ဆုံး graphic ကို HDR နဲ့ ultra ထိရမယ်ဆိုတော့ဒီကောင်ရဲ့ performance ကပြောရမယ်ဆိုတော်တော်လေးအားရဖို့ကောင်းတယ်ဒါမျိုးလုံးနဲ့မြင်အောင်ပြောမယ်ဆိုရင်ကျွန်တော်ဒီ Snapdragon တွေရမှာ700 series မှာအမြင့်ဆုံးဖြစ်တဲ့ဒီ 778G လောက်ပြီးရင်အဲဒီ Dimensity 800ကနောက်ကလိုက်နိုင်တဲ့ performance တခုမှရှိရပေါ့နော်ပြီးတော့နောက်ပြီးတော့သူ့မှာတုံးပြထားတာ Oxygen OS 11.3ကျွန်တော် OnePlus user group တွေတည်းလည်းဝင်ကြည့်ပြတဲ့အဲ့လိုကြည့်တဲ့အခါမှာခုနောက်ပိုင်းဒီ Oxygen OS နဲ့ပတ်သက်ပြီးတော့ error တွေတွေ့ရတော့ပြောထားရပါတော့။အဲ့လိုဟာမျိုး error တွေတွေ့ရဆိုရင်လည်းကျွန်တော်တက်နိုင်တာလေးပြန်လဲ share လုပ်ပေးရဲ။ကျွန်တော်မသိတဲ့ဟာလေးလည်းပြန် landing လုပ်တယ်ပေါ့နော်။ဒါပေမဲ့ဒီကောင်ကိုကျွန်တော် send သုံးတဲ့တစ်ပတ်အတွင်းမှာတော့ကြီးကြီးမားမား error တခုမှသိမတွေ့ဘူးပေါ့နော်တခုသဘောကြတာဒီကောင် OS က Oxygen OS ကပြောမယ်ဆိုပြကျွန်တော်အခုမှဒီ OS ကိုစသုံးမယ်ဆိုလို့သူတွေတောင်းမှာပဲအလွယ်တကူ use ဖြစ်အောင်ရှင်းရှင်းလင်းလင်းလေးလုပ်ပေးထားတာသဘောကြတယ်အဒီ app တွေအားစကျွန်တော်ဒီ Google Android ရဲ့ default app တွေတုံးပေးထားတာကလည်းတော်တော်လေးမိုက်တယ်အဲအကြောင်းပဲဟိုတလောကဒီပြဿနာအောင်တက်ပါသေးတယ်ဒီ Google ရဲ့ default app ဖြစ်တဲ့ဒီ core app ကပြဿနာတက်တဲ့ဟာကို Oxygen OS ကဒီ batch to error လို့ထင်တဲ့ဟာလေးလေကျွန်တော်တွေ့ရပါဘောနော်ဆိုတော့ဘာပြောဒီ stock view and stock android ဖြစ်သွားပြီဆိုလို့ရှိရင်တချို့ပြဿနာတော်တော်များများကကိုယ့်ရဲ့ဒီ oxygen os ဆိုင်ဒီ android ကဖြစ်နေတဲ့ error လေးလည်းရှိတတ်သေးရပါဘောနော်
Android ကဒီလိုမျိုး error တွေဖြစ်တာကတော့ခုနောက်ပိုင်းနည်းနည်းလေးစိတ်ကြသလိုပဲအရင်တည်းဆိုင်ကျွန်တော်တို့ဒီ stock Android တွေလည်းတိတ်မယုံရဘူးဆိုတော့တဘောရောက်လာတယ်ပေါ့နော်ဆိုတော့ battery ကဒီကောက်မှာ 4500 mAh အရင်အားတော့မခံဘူးဗျဒါလည်းဒီခုရပိုင်းတော့ကျွန်တော်နေပူထဲမှာတုံးပြနေရတယ်။နောက်ပြီးတော့ဒီ VPN ကိုတနေကုန်ဖွင့်သုံးနေရတယ်လေဆိုင်နိုင်မယ်လို့ထင်တယ်။ဆိုတော့ကျွန်တော်အဲ့လိုမျိုးတနေကုန်တုံးပြီးတော့ဒီကောင်ညာအိတ်ခံနေကျွန်တော်အားသွင်းတော့မယ်ဆိုရင်ဒါ 10% to 20% ဝင်ခြင်းဆိုတော့အရင်အားခံတဲ့ထဲမှာတော့မပေါဘူးသိချရတယ်။ဒီကောင် second time လည်းကျွန်တော်ဒီ6နိုင်9နိုင်ဝင်ခြင်းတော့ထိပဲရတယ်။ဒါ9နိုင်တိရတော့နေဆိုရင်ကျွန်တော်ဂိမ်းသိမ်းမစောရနေပဲပေါ့နော်။ဒါပေမဲ့ဒီကောင်အပြန်သွင်းမှုကြတော့ဒီ 65W နဲ့ဆိုတော့45မိနစ်လောက်အပြန်သွင်းရုံနဲ့အဲကျွန်တော် 100% အပြည့်နီးပဲပြန်ရတယ်ပေါ့နော်ဒါကတော့သဘောကျတယ်သဘောမကျတာအော်ဒီယိုအော်ဒီယိုမှာဒီ OnePlus အနေနဲ့ဒီဈေးမှာဆိုရင် Stereo Speaker လောက်တော့အနေဆုံးတော့မဟုတ် Stereo Speaker လောက်တော့သုံးပေးတင်တယ်လို့မြင်တယ်တခြားဘာ brand တွေနဲ့မ collab မလုပ်ရင်တော့မဟုတ်နော်ဒီ Dual Speaker Stereo Speaker လောက်တော့သုံးပေးစေချင်တယ်ဒီကောင်က mono speaker အတန်းထော့ပိုင်းတော့မစိုးဘူးဒါပေမဲ့ခုနောက်ပိုင်းဖုန်းတော်တော်များများ stereo speaker ဖြစ်နေတဲ့အချိန်မှာကိုက6သိန်းခွဲပေးပြီးဝယ်လိုက်တဲ့ဖုန်းက mono speaker ဖြစ်နေရဆိုတော့ fee ကနည်းနည်း fee ကွေးစီရပေါ့နော်ဆိုတော့အတန်းထော့ပိုင်းမှာတော့ဒီကောင်ကတော်တော်လေးအဆင်ပြေပါတယ်ဒါပေမဲ့ mono speaker ဖြစ်နေရတော့ကျွန်တော်ကတော့မကြိုက်ဘူးအဲ့တော့ဒီ OnePlus Nord CE 2အကြောင်းကိုကျွန်တော်ဒီနေရာမှာပဲအဆုံးသတ်ဖို့ချိန်ရောက်လာပြီဒီကောင်က6သိန်းခွဲဝင်းကျင်မှာမစိုးဘူးလို့တော့ပြောလို့ရတယ်ပါတင်ပါထိုက်တာလေးတွေကတော်တော်များများဆုံဆုံလေးလေးပါလာတယ်ကျွန်တော် intro မှာပြောသလိုမျိုးပဲအဲဒီအရင်မကောင်းပြောလို့ရတဲ့နေရာလည်းမရှိသလိုအရင်အားမရဘူးပြောလို့ရတဲ့နေရာလည်းမရှိဘူးဒါပေမဲ့ minor အနေနဲ့ခုနကကျွန်တော်ပြောသလိုမျိုး studio speaker မဖြစ်တော့တဲ့အချက်ကလေးတော့ရှိတာပေါ့နော်ဆိုတော့ဒီဖုန်းကဝယ်မယ်ဆိုရင်လည်းကျွန်တော်အနေနဲ့ recommend ပြလို့ရတဲ့ဖုန်းတစ်လုံးလို့တော့မြင်တယ်ဒါပေမဲ့6သိန်းခွဲဆိုတဲ့ဈေးလေးကတော့နည်းနည်းလေးများတယ်အဲဆိုတော့ကိုကဒီလောက်ထိသုံးမယ်အဲဥပမာဒီ Xiaomi လည်းမသုံးရင်ဘူးအဲဒီ oxygen os ကိုလည်းတုံးကျင်တယ်နောက်ပြီးတော့ဒီ yoyo ရှိရှိများကင်မရာကောင်းကောင်းနဲ့တုံးမယ် display ကောင်းကောင်းနဲ့တုံးမယ်ဆိုတော့ဒီဖုန်းလေးကဒီဈေးတုံးဝင်ကျင်မှာကျွန်တော်ညွှန်းပေးလို့ရတဲ့ဖုန်းတုံးလုံးလို့ပဲပြောရင်အဆုံးထိကြည့်ပေးတဲ့ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ရဲ့ဗီဒီယိုတွေကို YouTube မှာ search ကြည့်တင်နေရှိပါတယ်ဆိုတော့ကြိုပြီး search ကြည့်တင်နေဆိုရင်ကျွန်တော်ရဲ့ YouTube channel လေးကို subscribe and notification on ထားပေးဖို့လည်းဒီနေရာနေပြီးတော့တိုက်တွန်းလိုက်ပါတယ်ဗျ